မင်္ဂလာပါရှင်ခိုင် Audio Book Channel မှာပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီမှာဒီတစ်ခေါက်မှာတော့ဆရာဖေမင်းရဲ့တတိယဖြစ်အောင်လုပ်နည်းဆိုတဲ့ဝိထုတုကလေးကိုဖတ်ပြပေးကြပါတယ်ရှင်တတိယဖြစ်အောင်လုပ်နည်းဖေမင်း Theory အရတော့ဥထုံပေါ်တတိယဖြစ်မှာသိကြနေပြီသူ့မှာကဘာအရရက်ကတတိယကြီးငယ်တို့ဤနီးနာနေတရားတွေကိုစနစ်တကျစုဆောင်ထားပြီးဖြစ်သည်ခေဆက်ဆက်ကချမ်းသာခဲ့ကြသူတို့ဤနီလန်းအဖုံဖုံကိုမှတ်တမ်းတင်ဖိုင်တွဲကအပိုင်သိမ်းဆည်းထားသည်သဘောတရားအရာသူ့ကိုဘသူမှရှင်းရမရတော့အကောင်ဆုံးနီးအသင့်တော်ဆုံးလမ်းစဉ်ကိုရွေးချယ်ကလက်တွေ့အကောင်ထည်ဖို့ဖို့ပဲလိုတော်သည်သို့သောဥထုံးပေါ်ကအင်မတန်စင်စားသူဖြစ်သည်သူအင်မတန်ချမ်းသာခြင်းသည်သူတကာထက်ချမ်းသာသည့်အချမ်းသာဆုံးပုဂ္ဂိုလ်ကြီးဖြစ်ခြင်းသည်သို့သောသူမှာစည်းကမ်းချက်တစ်ခုရှိသည်မိမိချမ်းသာခြင်းသည်မိမိ၏အကြံစစ်ဉာဏ်စစ်ဖြင့်ချမ်းသာခြင်းမျိုးဖြစ်ရမည်သူတစ်ပါးကိုအာမကိုပဲကိုရူးကိုချွန်ချမ်းသာခြင်းမျိုးဖြစ်ရမည်ဟုသောစီကံချက်မိမကဟိုလှုပ်လှုပ်ပါလားဒီလှုပ်လှုပ်ပါလားဟုတိုက်တွန်းစီခိုင်းလာတိုင်းဒီစီကံချက်ကိုဂိုင်တွေကဥထုံးပေါ်ဖြည့်ရှင်းငင်းဆန်လေးရှိခဲ့သည်ထို့ပြင်သူစိုးရိမ်သည့်အချက်တစ်ခုလည်းရှိသေးသည်ရင်းကချမ်းသာပြီးမှပြန်ပြီးစည်းဝါးပြတ်သွားမှာကိုမလိုလားခြင်းပင်ဖြစ်သည်သူချမ်းသာမှုသည်တပွဲတို့ချမ်းသာမှုမျိုးဖြစ်မှာသူစိုးရင်သည်ဒီကနေ့ချမ်းသာပြီးနောက်တစ်နေ့ပြန်ပွဲသွားသည်ဆိုတာမျိုးသူကြောက်သည်ရှက်လဲရှက်သည်သူစည်းဝါးရေးသည်ခိုင်မာသောစည်းဝါးရေးဖြစ်ရမည်စည်းဝါးရေးမောလီဝတ်တာအမျိုးမျိုးတန်ကိုခန္ဓာရရှိသည့်ရင်းရှိတည်ရံ့သောစီးပွားမျိုးဖြစ်ရမည်ဟု၍သူကအခိုင်အမာပြဋ္ဌာန်းထားခဲ့သည်ထို့ကြောင့်ဥထုံးပေါ်တတော်နှင့်ထမလို့အကြံကောင်းညံကောင်းရပြီဆိုတိုင်းချက်ချင်းထမတော့ဒီကြံမျိုးနဲ့ဘသူတွေအလုံးလုံးနေသလဲလိုက်ကြည့်သည်ဒီလူတွေတကယ်အောင်မြင်သလားမအောင်မြင်ဘူးလားအောင်မြင်သည့်ရာဂိုင်နှုန်းကဘလောက်လဲ။မအောင်မြင်သည့်ရာဂိုင်နှုန်းကဘလောက်လဲ။အောင်မြင်သူတွေသည်ဘလောက်ကြကြအောင်မြင်ကြသလဲ။ဒါကို follow up ထပ်လုပ်။အဲ့ဒါလိုနည်းများဖြင့်ဥထုံးပေါ်ကတေချာဘအောင်မြင်လမ်းစဉ် full proof formula for success ကိုရှာဖွေနေခဲ့သည်။ယခုဆိုရင်ချမ်းသာရေးနည်းလမ်းများကိုသူရှာဖွေကျန်းစလာခဲ့တာနှစ်ပေါင်း30နီးပါးလောက်ပင်ရှိခဲ့ပြီယခုတော့သူသည်စီးပွားရေးပါရဂူတယောက်ဟုပင်ဆိုနိုင်လောက်ပြီအေးလက်တွေ့လုံးမကြည့်ရသေးတာတခုတော့ရှိသည်ပေါ့သို့တော့ယခုတော့အင်မတန်စင်စင်ဆာဆာအလုံးလုံးချင်တော့ဥထုံးပေါ်အနေနဲ့ချမ်းသာရေးကိစ္စကိုနောက်ထပ်ရမ်းမရွှေဆိုင်တဲ့တကယ်ထလို့ရတော့မြည်အချိန်တို့ဆက်ရောက်လာခဲ့သည်ပြဿနာကသူမိမဖြစ်သည်ဥထုံးမမိမသည်လင်ဖြစ်သူစီးပွားရေးပါရဂူမြအာမနာကိုညာဆက်လိတ်နဲ့အတောထွာဆိုင်ကလေးဖွင့်ခဲ့သည်ဖွင့်ခဲ့သည်ဆိုသည်မှာလွန်ခဲ့သည့်နှစ်ပေါင်း30ခန့်ကာလဥထုံးပေါ်ချမ်းသာရင်းနီလများစတင်လည်လာစဉ်ကလေးကဖြစ်သည်တာသမီတယောက်နှစ်ယောက်သုံးယောက်လေးယောက်ထွန်ကားသည်ဥထုံးပေါ်မိမကိုညာဆိုင်သည်ရောင်ကောင်းသည်ကြီးထွားခြင်းသည်သို့သောခလေးလေးယောက်အင်အားနှင့်ဖိထားသည်ဖြင့်ကြီးထွား ქვენ မယားဆိုင်ကလေးကြီးထွား ქვენ မယားသည်ဖြင့်ဥထုံးပေါ်မိမနေ့စဉ်နဲ့အမျှစိတ်မချမ်းသာဖြစ်ကခေါင်းကိုက်ခြင်းအကြောတက်ခြင်း
စိတ်တူခြင်းအိပ်မပျော်ခြင်းစသည်ဝေဒနာများခံစားလာရသည်ထို့အခါဆရာဝန်ထံမကြာခဏရောက်ရသည်ဆေးဝါးအမျိုးမျိုးတောက်ရသည်နောက်တော့ကိုယ်ယောဂကိုယ်သဘောပေါက်ခါဆရာဝန်ထံသွားမနေတော့ပဲကိုယ်ရာဆိုင်ရှိအခိုက်ခဲပြောက်စီစိတ်ငြိမ်စီအိပ်စီပြားများကိုပဲသုံးဆွဲနေရပါသည်ကိုယ်စိတ်နှစ်ကိုနေရာကြတဲ့သည်ကြနေသည်သို့သောအတိအကျွမ်းတွေကတိတိတသာချမ်းသာသူတွေနဲ့ထိတ်တရင်ဆိုင်တိုးရသည့်နေ့များတွင်မူယောဂါကနည်းနည်းပိုသေးကြလာသည်ထိုအခါမျိုးတွင်ပုံမှန်ဆေးဝါးများနဲ့မထိန်နိုင်တော့ပဲဥထုံးပေါ်မိန်မှတိတိတသာဂရောက်ကြရက်ဖြစ်ချင်တတ်သည်ဒီအခါမျိုးတွင်တော့ဥထုံးပေါ်သည်မိမိစီးပွားရေးရည်မှန်းချက်နှင့်တင်ကြပေါက်ကြီးပွားရေးလုပ်ငန်းစဉ်များကိုထောက်ဖော်ပြောကြားကမိန်မှစိတ်ချမ်းသာမှုငြိမ်သက်မှုရအောင်ဖြောင်းဖြားထိမ့်သိမ့်ပေးလိရှိပေသည်မိမိတို့သည်တနည်းကြလျင်မုန်းချချမ်းသာရမည်ဖြစ်ကြောင်းမိမိ၌ချမ်းသာရည်နိလန်းမြောက်များစွာရှိကြောင်းဘယ်နည်းနှင့်ဘယ်မျှချမ်းသာကဘယ်နည်းအားဖြင့်ဘယ်မျှအထိတက်သွားနိုင်ကြောင်းဘယ်နည်းမှမူအချမ်းသာဆုံးဖြစ်နိုင်ကြောင်းနှင့်အချိန်နှင့်အချိန်ခါလေးအနှင်းငယ်ဆောင်ဆိုင်နေရသဖြင့်သာမိမိထမလုံနိုင်သေးခြင်းဖြစ်ကြောင်းထလုံလိုက်သည့်နေ့တစ်ပြိုင်နက်မိမိတို့စီးပွားရေးအခြေအနေသည်အနီးအနားကလူများအလန့်တကြားဖြစ်သွားလောက်အောင်တဟုန်တုံးတက်သွားမည်ဖြစ်ကြောင်းကိန်းကနန်စည်ရင်စရာအထောက်အထားများပြကမိမ့်မအားအခိုင်အမာဟောပြောပို့ချခြင်းဖြင့်မိမ့်မမှာစိတ်ကုဆရာဝန်ထံတွားရကုသခံရသလိုတက်တာမှုရသွားလေရှိသည်သို့သောနှစ်ပေါင်း30အတွင်းအိမ်တွင်စိတ်ကုဆရာဝန်နှင့်အကျိန်ပေါင်းများစွာကုသမှုခံယူပြီးသည်နောက်ဆုံးတွင်ကဥထုံးပေါ်ဤဥထုံးမှာတနေ့တခြားစွမ်းအားလျော့ပါလာကနောက်ဆုံး၌ပြင်ပစိတ်ကုဆရာဝန်အစ်စ်များထံသွားရောက်ပြသရသည့်အခြေသို့စရောက်လာလေသည်မိမအလုတ်ကောင်းကောင်းမလုပ်နိုင်သောအခါဥထုံးပေါ်ကိုယ်တိုင်စီဝိုင်းထားလို့ရန်လိုအပ်လာသည်မိမကလည်းဥထုံးပေါ်ဤစီဝိုင်းစီမံကိန်းကြီးထမြအောင်မြင်မှသာကျန်းမာမည်သဘောရှိနေသည်စိတ်ကုဆရာဝန်ကလည်းသူ့အားအမြန်ဆုံးလုပ်ငန်းစရန်တိုက်တွန်းနေသည်မလုပ်ရင်ခမည်းမိမယူရလိမ့်မယ်ခမည်းမိမရဲ့အဓိကပြဿနာဟာစီဝိုင်းတော့ကပဲဟုတ်သူကဆိုသည်ထို့ပြင်ပို၍အရေးကြီးသည်ကမိန်းမသည်ညညာတွင်ငတုံကြီးအလကားလူကြီးမိန်းမထမိန်နာခိုးစားနေတဲ့လူကြီးတိတ်တဲ့အထိလိန်ညာဖြည့်ဖြန့်စားနေမဲ့ဟာကြီးစသဖြင့်ရောင်ရမ်းပြောဆိုတက်လာခြင်းဖြစ်သည်မနေ့ပြန်လုပ်ငန်းစရမည်အမြန်ဆုံးချမ်းသာရမည်အမြန်ဆုံးငွေပေါ်ရမည်အရင်နေ့အနည်းဆုံးနဲ့အကျိုးအမြတ်အများဆုံးရတော့အလုပ်မျိုးဖြစ်ရမည်။ချမ်းသာသောနီလန်ပေါင်မြောက်များစွာတဲ့ကဘယ်နည်းကိုသုံးမလဲ။တတိဖြစ်နေနေတည်းအကြံဉာဏ်ဖြင့်ကြီးပွားရေးအောင်မြင်ရေးဤတရားငွေရှာနည်းအတတ်ပညာတထောင် Get Rich Quick Technique How to Become a MillionaireThe greatest success stories. တသက်လုံးဖတ်ရှုလာခဲ့သည့်ကြီးပွားချမ်းသာရေးလမ်းညွန်ကျမ်းပေါင်းများစွာမှထုံနှုတ်မှတ်သားထားခဲ့သည်များ။ဖိုင်တွဲကြီးတွေလျှောက်လန်သည်။မှတ်စုတွေပြန်ဖတ်သည်။ဇောတိကဇနိလအနာတပိတ်ယောသရှိအိုနာစစ်ဟောင်းဝတ်ချူဘရူနိုင်းဆူလတန်ကာရှော့ကြီးဒေါ်နယ်ထရန့်ခေဆက်ဆက်ကမ္ဘာတည်ထွေ၏
အောင်မြင်ကြီးပွားခဲ့သည့်နည်းလမ်းများကုန်သွယ်သောနည်းတူလောင်နည်းကုန်ပစ္စည်းထုတ်လုပ်နည်းအကျိုးဆောင်နည်းပွဲစားနည်းကန်ထရိုက်နည်းငွေတိုးချနည်းမြေယာအယောင်းဝယ်လုပ်နည်းဈေးကစားနည်းကုန်တွေသောနီအရင်နီလိုသည်ကုန်ပစ္စည်းထုတ်လုပ်နီနီးပညာကျွမ်းကျင်မှုလောက်သားနီအရင်နီများလိုသည်အကျိုးဆောင်လုပ်ငန်းကတဖြည်းဖြည်းပြုထောင်ယူမှရသည်ငွေတို့ချဖို့မင်းမငွေရင်ဘလောက်ရှိလို့လဲအရင်နီနည်းနည်းနဲ့နေချင်းညချင်းကြီးပွားနိုင်တာဘာရှိသလဲမွေးစေဝါရောင်းချခြင်းနိုင်ငံသားငွေမှောင်ခိုခြင်းချက်လက်မဲ့လိမ်ဖြင့်ငွေထုတ်ခြင်းဗန်ဓမြတိုက်ခြင်းငွေဆက်ကိုအတုရိုက်နေခြင်းကိုလံဘီယာကမူရစီဝါမှောင်ခိုသမားကြီးတွေအကြီးအကျယ်ချမ်းသာကြသည်သို့သောဒီလူမျိုးကအပြည့်အခက်အသက်အဖြတ်တွေများသည်အဖန်စီလဲကျန်းသည်ရေရှည်စိတ်မချရာနိုင်ငံသားကသတင်းစာတစ်ထည်တူကတော့သတင်းစာရိုက်ရောင်းရခြင်းသည်ငွေဆက်ကိုရိုက်သုံးရတကယ်သို့ဥကီလာသည်ဟုဆိုသည်သို့သောကိုရိုက်သောသတင်းစာကရောင်းဆောင်အောင်မှငွေဆက်ကိုအတုရိုက်သုံးခြင်းကပို၍အလုပ်ဖြစ်နိုင်သည်သို့သောဖြန့်ချီအခက်ခဲရှိမည်ကျွမ်းကျင်သူရှာရအောင်မည်ဂိုင်းနှင့်လောက်ရမှာမို့တနည်းပေါ်သွားနိုင်သည်စဉ်းစားအရင်နေရမယ်အမျက်ရဟိုင်တို့များရမယ်ဘယ်နည်းရှိသလဲကိုယ်လက်ရှိအခြေအနေရလုံနိုင်နေမည်ဥထုံးပေါ်အုံနောက်ပင်အတော်၆လာသည် Henry Ford Rockefeller Andrew Carnegie Eiffel Tower ကိုလက်ညှိုးထိုးရောင်းစားသူအမေရိကန်ပြည်ဖြတ်မိထားကိုဓမြတိုက်သူလူဘာပြတိုက်မှပကြီကားခိုးသူဗန်ကိုပကြီကားအတုလုံရောင်းသူရန်ကုန်မြစ်ထဲမှာမြုပ်နေသည့်တင်းမောပြက်တွေကိုလိုက်ဆယ်ရမည်လားဘကိုးရုံးမှတွင်ဂျပန်တွင်မြုပ်ထားခဲ့သည့်ရေနာတိုက်ကိုလိုက်ရှာရမည်လားမန္တလေးရန်အတုလောက်ရောက်မည်လားမိုက်ကယ်ဂျက်ဆင်စတာလွန်အာနုအပယ်ကွန်ပျူတာတိုရှိပါမီဆူဘီရှိတူတာလွိုက်အာမခံလုပ်ငန်းဟောလိဝုဒ်ကဆိုနီယနေ့ခေတ်စားနေသည့်ဗီဒီယိုဇာတ်ကားများတဲ့တွင်ဝင်၍တရုတ်ဆောင်လည်းကောင်းပြီလားမန္တလေးဈေးကြိုမှာစပိန်တစည်းတစ်ချမ်းနဲ့ဖုံတုပ်ပေးသည့်အလောက်ကပိုပြီးတွေ့ချေကင်ပြီလားဒီဆိုင်ဘုံလုပ်ငန်းများကိုဘရာဇိုနှင့်ပြောင်းအောင်တိုက်ပေးပြီးပတ်စံဝန်တောင်းသည့်ဆရာကြီးပြီးမွန်းသည်ပြောသွားတာရှိသည်ဆရာကြီးသည်တရောင်းစားတွေဘလောက်တွေ့ချေကင်တယ်လဲသိရအောင်လေကိုတူတေဒနာပြုလုပ်ကြည့်ဘူးသည်အဲဒနာမဂဇင်းတစိမ့်ရိုက်ထားသည့်ကြက်တံကလေးကိုလိုက်ရှာပြီးတထောင်စုထုတ်ယူလျင်ကောင်းပြီလားဂိမ်းစ်ဘင်တန်အာရန်စမစ်စီတီဘင့်မဂါကော့လန်ဒန်စတော့အချင်းတပီးယားစိန်တိုက်ခရစ်ရှန်ဒီယောဂုံတိုက်မိမကိုကတိယာလက်ပတ်နာယီရှနေယီမွေတားမွေအင်းကြီးရိုးစွိုက်ကဝယ်ပေးရမည်ဂျွန်ဟော့ကင်းစေယုံတင်ပေးရမည်အလူမီနီယံခေါင်းလှလှလေးတစ်လုံးနှင့်ဒေါ်လာတသန်းတန်ပန်းကွေလှလှလှုပ်ပေးရမည်ဒီမိမမရှိတော့လေဘာဆက်လုပ်မည်လဲဘရုရှီယူကိုယူမည်လားအဲလစ်ဘတ်ဒေလာရဲ့စိန်တွေဝယ်ပေးဒီနေ့နာမည်ကြီးနေတဲ့ခုကောင်မလေးကိုပေးမည်လား down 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 3နာရီထိုးပြီး
ုထုံးပေါ်ကောင်းနေရှုံနေသည်တကူလုံးလဲမြောင်းညာတောင့်တင်းနေသည်အဲ့ရထဲမှာပင်အေးအေးဆေးဆေးအညောင်းဆန်ရင်းစဉ်းစားတော့မြည်ဟုတွေးကအဲ့ရထဲဝင်သည်အိမ်မက်ထဲမှာအကြံပေါ်သည်အရင်အနေဆုံးနဲ့အမျက်ကြီးညက်သည့်အလောက်စေယုံကြီးနာကမီးပွိုင်မှာမိုးရီဆူဆူတဲ့ကိုလုံးတီးနဲ့တောင်းနေသည့်ကလေးများတစ်နှစ်100-150ပုံမှန်ဝင်သည်33လမ်းထိပ်မှာကြောပြောင်ပြောင်ကိုနေပူလန်းကအဘာအဘာနဲ့အော်နေသည့်ပုပ်ကိုကြီးတစ်နှစ်200ထက်မရော့လုံငယ်သောဆယ်နှစ်ခန့်ကကွယ်လွန်သွားသည့်မထင်မရှားတရောင်းစားကြီးတစ်ယောက်တွင်အတွင်းပစ္စည်းသုံးသိန်းကျော်ဖို့ကျန်ရကြောင်းသတင်းစာထဲမှာဖတ်ခဲ့ရသည်ခိုခိကသုံးသိန်းဂင်းနက်စ်ကမ္ဘာစံချိန်များစာအုပ်ထဲမှာကမ္ဘာအချမ်းသာဆုံးတရောင်းစားသည်ဒေါ်လာဘဏ္ဍာစုမိခဲ့သည်သိတ်ကောင်းသည့်အလုပ်သိတ်ကြိုက်သည့်အလုပ်တောင်းစားသောအလုပ်မှာဘာအရင်အနည်းလိုသနည်းအဝိအစားချုပ်เสียမလို့စုံလေကောင်းလေကြောပြောင်လေကြောင်မြောင်လေအလုံးစုံပတ်စံတောင်းလေခွတ်တလုံးဘူးပဲကုန်ရင်ဒါပင်လျင်တွေ့ကြရလမ်းဘေးကလိုက်ကောက်လို့ရနိုင်သည်ပို့ပြီးလဲတဘာဝကြသည်အရင်နီးတုံညာတပြားမှမရင်နီးပဲချမ်းသာနိုင်တာဒီအလုပ်ပဲရှိသည်တရောင်းစားအလုံးမှာရှုံးသည်လို့လဲထုံးစံမရှိကုံပုတ်သွားတာလည်းမရှိတက်စည်းနဲ့ဝင်ပြီလို့အရှုံးခံပြီးပြောင်းရတယ်ဆိုတာမျိုးမရှိထို့ပြင်စတော့ရှယ်ယာဈေးကွက်ပြက်လို့လည်းမထီခိုက်မင်းကြီးအာမခံဈေးတွေတင်ထားပေးစရာမလိုလုပ်ငန်းကုန်နဲ့ဝင်ငွေကုန်များလည်းမကြောက်ရသို့တော့တိတ်ခါတော့ကြလိမ့်မည်ထင်သည်ဆွေကုံမျိုးကုန်ထိခိုက်လိမ့်မည်ထင်သည်သားသမီးမျက်နှာဇနီးမယားမျက်နှာထောက်ဖို့ဘလိုမြည်ထင်သည်တရောင်းစားဖုံးတောင်းရာစကားဒွန်းဆန်းနာကဲပါဘယ်နှမဲများမကောင်းဒီလောက်မြတ်တဲ့လုပ်ငန်းဒီလောက်ရာခိုင်နှုန်းများများမြတ်တဲ့လုပ်ငန်းအရင်ဒီလောက်လေတုံညအမျက်တစ်နှစ်တရားပဲရရအမျက်ရာခိုင်နှုန်းဒီ infinity ပဲတရားရာခိုင်နှုန်းတထောင်ရာခိုင်နှုန်းတထောင်ရာခိုင်နှုန်းတကယ်ကြီးရာခိုင်နှုန်းအကန့်အသတ်မရှိပဲသိတ်ကောင်းတဲ့လုပ်ငန်းရာခိုင်နှုန်းအကန့်အသတ်မရှိမြင့်တဲ့လုပ်ငန်းအရင်းရှင်စီးပွားရေးသမားများဟာတရားရာခိုင်နှုန်းမြင့်ရင်တော့ကျိုးစင်တက်ဖို့ဝင်မလေးဘူးတဲ့ခေအဆက်ဆက်တို့ဘိုးဘေးပြည်ပင်တွားလေသူမဟာတထေးကြီးတွေရဲ့လမ်းစဉ်ရာခိုင်နှုန်းတရားမြင့်မယ်ဆိုရင်မောင်ခုချမယ်ဘိန်းကုံကူးမယ်လူတက်မယ်ငွေဆက်ကိုအတုလုံမယ်အနုမြူပုံခိုးရောက်မယ်အမျက်တရားရာခိုင်နှုန်းမီးလောက်နေတာထောင်မကြောက်တန်းမကြောက်ကျိုးစင်မကြောက်လုပ်ခဲ့ကြတာအရင်မပါအမျက်ရာခိုင်နှုန်းကလေးမှာငါတရောင်းစားဘာကြောက်မလုပ်ရမှာလဲဦးထွန်းပေါ်အိမ်မက်မှဂမန်းကရန်ထကမိမကိုနှုတ်သည်ချမ်းသာပြီဟဲ့မိမကြီးတင်းတို့မှအကြံပေါ်တော့တာပဲအစစီကအိမ်မထဲမှာအမျောလေးမင်းတွေ့ရှိသည်ကြီးပွားချမ်းသာရေးလမ်းစဉ်ကိုပြောပြပြီးယနေ့နနက်မှာပဲလုပ်ငန်းစတင်ပြီဖြည့်ကြောင်းအခိုင်အမာကြေညာလိုက်သည်စိတ်ငြိမ်စေတောက်ပြီးအိတ်ထားသည်မိမအိတ်ချင်မိုးတို့နားထောင်နေရကလန့်တကြားနိုးသွားသည်သူသဘောပေါက်လိုက်သည်ငါယူရမဖြစ်တော့နောက်တနည်းနဲ့စိတ်ယောဂကုဆရာဝန်မှာလူနာအတိတ်တယောက်ရသည်သို့သော၎င်းလူနာနှင့်အတူလာသည့်ကုလဆာလူနာဟောင်းကသူနေကောင်းသွားပြီဟုဆိုပြရာထိုနေ့အဖို့ဆရာဝန်ဤစိတ်ကြဝေဒနာမှာတတာခွင့်မရခဲ့ဘူးဆောင်ပေါ့ဖူးထုစင်တော့ကုံမတကောဒနာအောက်တိုဘာ
1990